သာသနာ့နိုင်ငံပေါင်းလို့ခုမြင်တွေ့ကြရမယ်မှတ်တမ်းကတော့အသက်88နှစ်အရွယ်မှာကွယ်လွန်သွားတဲ့ဦးမောင်ကျော်မြရဲ့ရုပ်ကလပ်ကျန်ရင်းတဲ့ရုပ်ကလပ်အလောင်းပဲဖြစ်ပါတယ်မကြမင်းမိမိတို့မြင်တွေ့ရမယ်ရုပ်ကလပ်အလောင်းရဲ့ထူးခြားမှုကိုလည်းမကြမင်းကြည်ညိုလေးစားစွာနဲ့မြင်တွေ့ကြရမှာဖြစ်ပါတယ်ဝိပဿနာတရားအထုတ်တဲ့ယောဂီများဟာကွယ်လွန်သွားတဲ့အခါပျော့ပျော့ပြောင်းပြောင်းနဲ့ကွယ်လွန်တယ်လို့အားလုံးယောဂီတို့ကြားလဲကြားတယ်သိလဲသိတယ်မြင်လဲမြင်မှုပါတယ်လောကမှာလူတွေဟာအမြဲတမ်းကိလေသာတွေနဲ့နေနေတဲ့အတွက်အမြဲတမ်းပူလောင်နေတဲ့အတွက်ပူလောင်တဲ့ရုပ်ကြောင့်သာကြမ်းတမ်းတဲ့ရုပ်ဘဝဖြစ်တဲ့တည်ဆုံးကြပါလေ။ဒါကမကြခင်မြင်တွေ့ကြရမယ့်ရုပ်ကလပ်ကတော့ပျော့ပြောင်းမြင်သာစွာနဲ့ကြံခဲ့တဲ့မနေ့ကည9 နာရီကျော်ကကွယ်လွန်ခဲ့တာဖြစ်ပါလေ။ရက်အားဖြင့်14ရက်2လ2017နေ့ကတနေ့လာနေ့ည9 နာရီမှာမိနစ်50မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။ယနေ့ဆိုရင်15ရက်မိမိတို့ဆိုနန်းနဲ့10နာရီခွဲနီးပါးရှိနေပါပြီ။နိုင်ပေါင်းမြောက်များစွာပြောင်းလဲသွားတော့လဲရုပ်ကမပြောင်းလဲပါဘူး။အဲ့ဒါဘဝရဲ့ခိုင်မာခြင်းကိုပဲခေါ်ပါတယ်။အဲ့တော့ပဲအချိန်ကြီးကြာညောင်းသွားရုပ်ကလပ်ကမပြောင်းမလဲပျော့ပြောင်းနဲ့ရှိနေပါလေ။မကြခင်အရိယာတို့ရဲ့ကွယ်လွန်ပုံကိုဆက်လက်ပြီးရှုမှတ်ရမယ်။အရိယာဘုရဲ့နေထိုင်ပုံအရိယာရဲ့အထုပ်ပုံကိုအဲ့ဒီအတုပကိုလာရောက်ပြီးတော့ပို့ဆောင်ရတဲ့ဆွေမျိုးများအားလုံးလည်းသိမြင်သိသင်ပါလေ။တွေ့နေရတာတော့88နှစ်အရွယ်ရှိဦးမောင်ကျော်များရုပ်အလောင်းပဲဖြစ်ပါတယ်14ရက်2လ2017တနင်္လာနေ့ည9 နာရီခွဲကကွယ်လွန်ခဲ့ပါတယ်အခု15ရက်2လ2017အင်္ဂါနေ့နေ့လယ်10 နာရီခွဲရှိခဲ့ပါတယ်အဲ့ဒီကာလတိုင်အောင်ယခုလိုပျော့ပြောင်းလေးနဲ့တွေ့နေပါတယ်ကွယ်လွန်တဲ့နေ့မှာမိသားစုကိုတရားအားထုတ်နေတယ်မနှောက်ယှက်ကြပါနဲ့လို့ကင်ဆာယောဂါကိုအန်တုပြီးတော့မိမိဝိပဿနာရှုမှတ်သွားတာမိသားစုအားလုံးသိကြပါတယ်ဒါကြောင့်ဒီမှတ်တမ်းလေးကိုပျော့ပြောင်းအခုလိုဖြစ်နေတာကိုမှတ်တမ်းကြိုက်ပြပေးနေတယ်ပါတယ်ယောဂီတို့ကောင်းတွေအားလုံးဒီမှတ်တမ်းကိုကြည့်ရှုပြီးတော့လူရှင်တယောက်ရဲ့အတိုင်းအခုလိုမှတ်တမ်းလေးမှမြင်တဲ့အတိုင်းပဲဖြစ်ပါတယ်တန်းရရလားကြာအခုလိုပြောင်းဖြစ်အောင်တရားရှုမှတ်တယ်တရားရှုမှတ်တဲ့အခါတက်တာများတက်တာလေးများအားထုတ်ပြီးရသွားသလားဆိုတော့မဟုတ်ပါဘူးဟောဒီမှာယောဂဝေဒနာကိုအဲ့ဒီယောဂဝေဒနာကိုအနိုင်တိုက်သွားတာပါတော့ယောဂီတို့မြင်သိကြပါလေယောဂီတို့အားထုတ်နေလို့ကြောနာတာလေးခါနာတာလေးကိုအဲ့ဒါလေးကိုဖြစ်ပြရှုပြီးအားထုတ်ပြီးတော့အခုလိုပျော်ပြောင်းသွားတာမဟုတ်ပါဘူးအင်မတန်ကြီးမားတဲ့ကင်ဆာဆိုတဲ့ဝေဒနာကြီးစိတ်ဝေဒနာကြီးရဲ့ဟောဒီမှာကြီးမားတဲ့ရုပ်ဝေဒနာကြီးရဲ့ကိုအနိုင်တိုက်ပြီးတော့အောင်ဝဲဝင်သွားတဲ့ဦးမောင်ကျော်များရဲ့ရုပ်အလောင်းပဲဖြစ်ပါတယ်အားလုံးပရိသတ်တွေအားလုံးသိကြတဲ့အတိုင်းပါယမန်နေ့ည9 နာရီခွဲကဆိုရင်အခုနိုင်ပေါင်းများစွာကြာခဲ့ပါပြီ10 နာရီ17 နာရီ12 နာရီနောက်နေ့10 နာရီခွဲ73 နာရီကျော်ဖြစ်နေခဲ့ပါပြီအဲ့တော့73 နာရီကျော်တဲ့အထိအခုလိုပျော့ပြောင်းနေပါတယ်ကြည့်ကြပါလက်ကလေးတွေပျော့ပြောင်းနေပါတယ်အရိယာတို့ရဲ့ကွယ်လွန်ခြင်းပဲဖြစ်ပါတယ်
73နာရီရှိခဲ့ပါပြီ73နာရီတိုင်အောင်အခုလိုပြောင်းဖြစ်ပါတယ်ခါအနေထားလေးပဲဖြစ်ပါတယ်လူရှင်တယောက်အတိုင်းထိုင်နိုင်တဲ့အနေထားရှိပါတယ်အဲ့တော့ကွယ်လွန်ကန်ဒီမှာဝိပဿနာတရားကိုပဲတောက်လျှောက်အားထုတ်သွားတယ်လို့သိရပါတယ်ဒါကြောင့်ဦးမောင်ကျော်များရဲ့တရားတွေဦးမောင်ကျော်များသိတဲ့အသည့်တွေအားလုံးကိုသိစေခြင်းတဲ့အတွက်သူအားထုတ်ခဲ့တဲ့တရားတွေသူ့အသည့်တရားတွေဖတ်ခဲ့တဲ့စာအုပ်တွေကိုမှတ်တမ်းလေးလုပ်ပြီးတော့ကြံရစ်သူမိသားစုအားလုံးဆွေမျိုးအားလုံးအတွက်အသိပေးပြီးတော့ဓမ္မဒါနရဲ့အခွင့်ကိုတူထမ်းပေးမှဖြစ်ပါရဲ့ဒါကြောင့်မိမိတို့နှလုံးသားမြတ်တာဝိပဿနာယောဂီများလာရောက်ပြီးတော့အခုလိုမှတ်တမ်းလုပ်ပြီးတယ်ဦးမောင်ကျော်များကွယ်လွန်ခဲ့ပါပြီဒါပေမဲ့ဒီယုတ်ကလကြီးဘာကြောင့်ပျော်ပြောင်းနေလဲဆိုရင်ကိလေသာအညစ်အကြေးအနေပါကင်းစင်နေတဲ့အတွက်အခုလိုပျော်ပြောင်းနေတာဖြစ်ပါတယ်ကွယ်လွန်ကန်ကြီးအထိမိသားစုကိုလက်ကလေးကားပြီးတရားနဲ့နေတယ်တရားအထုတ်နေတယ်လို့ပြောသွားပါတယ်အဲ့တော့ယောဂီတို့အထုတ်တဲ့တရားဟာဘယ်လိုတရားမျိုးလဲဖြစ်ပြတဲ့ညီတဲ့အနေအထားမျိုးရမှဖြစ်ပြတဲ့ညီတဲ့ဖြစ်ပြတဲ့ညီညွတ်နေတဲ့အတိမျိုးဖြစ်မှမက်ကလာမှဖြစ်ပါတယ်အခုဥမောင်ကျော်များအထုတ်သွားတာဟောမှာဝေဒနာအကြီးကြီးအဲ့လိုကြီးမားတဲ့ဝေဒနာကြီးရုပ်ကြီးကလည်းပျက်စီးနေပြီဟောမှာခံစားနေရတဲ့ဝေဒနာကလည်းကြီးတဲ့အဲ့ဒါကိုအနိုင်တိုက်ပြီးတော့နိဗ္ဗာန်ကိုအရောက်လှမ်းသွားတဲ့သဘောပါကောင်းတဲ့နေရာကိုလည်းအရောက်လှမ်းသွားတဲ့နတ်ပြည်နိဗ္ဗာန်ပေါ့လေအဲ့တော့မိမိတို့သိတာဘာသိလဲဆိုအရိယာများကွယ်လွန်တဲ့အခါမှာအခုလိုပြောင်းလေးအားထုတ်သွားတယ်အဲ့တော့အားလုံးယောဂီအားလုံးကိုသိစေချင်တာကဒီလိုပြောင်းမှုဆိုတာလွယ်တာမဟုတ်ဘူးဒါကြောင့်အသိမြတ်အောင်လို့အနေတက်ဖို့ရဲ့နေနည်းတင်တဲ့ကမ္မထံကိုကြာကြာနာအားထုတ်စေချင်ပါတယ်သိတဲ့အသိမြတ်စေချင်ပါတယ်ဒါကြောင့်ဒီမှတ်တမ်းလေးကိုရိုက်ဆိုပေးခြင်းဖြစ်ပါတယ်ကျန်ရည်သူမိသားစုရဲ့ကျေးဇူးတရားကြောင့်ဒါလည်းမိမိတို့လာရောက်ပြီးတော့အသိပေးတဲ့အတွက်မိမိတို့မှတ်တမ်းလေးရိုက်ပေးနိုင်တဲ့အတွက်ဒီမိသားစုရဲ့ကျေးဇူးတရားဖခင်ကြီးကိုကျေးဇူးဆက်တဲ့ကျေးဇူးတရားကြောင့်ဒါလည်းယောဂီတွေအခုလိုမြင်တွေ့လို့ရတာဖြစ်ပါတယ်ထိုင်ပြီးတော့နေတဲ့အတိုင်းလက်ကလေးဟာလူရှင်တယောက်တိုင်းနှွေးထွေးလေး73နာရီကြာခဲ့ပါပြီနှွေးထွေးလေးရှိနေပါတယ်ပုံမှန်အားဖြင့်2နာရီလောက်ကြာရင်ရုပ်ကြီးဟာငါတောင့်တင်းသွားပြီးတော့မနှဲကန်ကျွေနေရပါတယ်ယောဂီတို့မြင်တဲ့အတိုင်းပဲဖြစ်ပါတယ်ယောဂီတို့ရဲ့အရိယာရဲ့ယုတ်ကလပ်ကိုထိခြင်းရဲ့အဲ့ဒါရှိကြပါအရိယာတခုရဲ့ယုတ်ကလပ်ပဲဖြစ်ပါတယ်မိမိတို့အားလုံးတတိကြရင်သိကြရမှာပါအဲ့တော့အသိမြတ်ဖို့အတွက်ဒီကိစ္စဟာအရေးကြီးဆုံးဖြစ်ပါတယ်ကျန်တဲ့ယုတ်ကလပ်ကမိမိတို့ကိုအဖြေပေးနေပါတယ်ယောဂီအားလုံးဒီမှတ်တမ်းလေးကိုကြည့်ပြီးတော့ဘာလို့တင်လဲဘဝမှာရောက်လာတဲ့အချိန်လုံးမှာအခုလိုဖြစ်အောင်ပြောင်းလေးနဲ့တိတ်ဆုံးပွယ်လို့ရအောင်မိမိကိုမိမိကြိုးစားအထောက်ကြပါဒါနကိုသဘောပေါက်နားလည်ကြပါသီလကိုနားလည်ကြပါဘာဝနာကိုနားလည်ကြပါဒါနဟာစေတနာကလှူတာပါငါလှူတာမဟုတ်ပါဘူးသီလဟာငါစောင့်တာမဟုတ်ပါဘူးအာယုံကစောင့်တာပါဝိပဿနာဟာယုံနာနဲ့ဖြစ်ပျက်ကိုဉာဏ်ကမြင်တာပါကိုယ်ကမြင်တာမဟုတ်ပါဘူးအဲ့ဒီဥမောင်ကျော်များရဲ့အတိမျိုးရနိုင်ပါစေလို့တိုက်တွန်းလှုပ်ဆော်ပေးရင်းနဲ့ဒီယုတ်ကလတဲ့ပြောင်းမြင်သာခြင်းများကိုကြာနာကြည့်မြင်နိုင်ကြပါစေသုံးသပ်နိုင်ကြပါစေယခုကဲ့သို့ပြောင်းယုတ်ကလကလေးဖြစ်အောင်လို့မိမိကိုမိမိဒီဟာတရားတွေစောင့်ပြီးနိုင်ကြပါစေဘာဝနာတရားတွေပွားများအားထုတ်နိုင်ကြပါစေအချိန်တိုင်းမှာဥမောင်ကျော်များဘာဝနာနဲ့နေသွားတယ်လို့နေပြီးတော့အသိဉာဏ်နိုင်ကြပါစေလို့တိုက်တွန်းပေးရင်းနဲ့ဒီယုတ်ကလကလေးကိုတင်ပြရင်းနဲ့လက်ဥကလေးချီပြီးတော့တရားနဲ့ဥမောင်ကျော်များကိုတော်လည်းကောင်းဖရာကိုတော်လည်းကောင်းဥမောင်ကျော်များအခုလိုပူဇော်နေတဲ့ကဲ့သို့ပူဇော်ကြနိုင်ကြပါစေသာဓုသာဓု73နာရီကျော်14နာရီအထိအဲ့ဒါရနေတဲ့ရုပ်လောင်းရဲ့ထူးခြားမှုပဲဖြစ်ပါလေလူရှင်ရတော့လောက်မပြောဘူးနော်လူရှင်ရတော့ပုံမှန်ပါတယ်ထိုင်လိုက်ကြတာ
ရှိစရာထွေပြမနေမနာသွားပဲသွားကြလားဘဝဆံရရှိစရာထွေပြမနေမနာသွားပဲသွားကြလားခိပန်းတိုင်းမယောမချူတယောက်ချူတယောက်တဲ့ဆက်လက်ဝဲခွာလားခိပန်းတိုင်းမယောမချူတယောက်ချူတယောက်တဲ့ဆက်လက်ဝဲခွာလားလောဘရဲ့ဒေါသရဲ့မောဟရဲ့အဝိဇ္ဇာပစ္စယသင်္ခါရယောလိုက်ရွှင်လိုက်ဘုရားရေတာဘယ်ဟာမတည်ရဲ့ဟောက်ဝဲဟောက်ပြောင်းအကြောင်းကံကံမလာလောဘရဲ့ဒေါသရဲ့မောဟရဲ့အဝိဇ္ဇာပစ္စယသင်္ခါရယောလိုက်ရွှင်လိုက်ဘုရားရေတာဘယ်ဟာမတည်ရဲ့ဟောက်ဝဲဟောက်ပြောင်းအကြောင်းကံကံမလာတွေ့ကြုံဆုံးခွဲခရီးငယ်ဝမ်းငယ်ဝမ်းပါဝိပန်းလာဖြစ်ချင်တာလဲမဖြစ်ရပါမဖြစ်ချင်ပါလဲဖြစ်ရမှာဖြစ်ချင်တာလဲမဖြစ်ရပါမဖြစ်ချင်တာတွေလဲဖြစ်ရမှာ30တပုံဝိတွင်းရောက်တော့ခရုပ်ပြင်းလျှောက်တဲ့ဒီဘဝဧကာ